ညီမအနေနဲ့ကျမရဲ့အချိန်နဲ့တိတ်မကောင်းတဲ့တော့ကြောင့်ကိုကားရိုက်တွေရောနားထားတယ်ဟုတ်ခုနလပိုင်းလောက်မှပြန်ဆောင်တယ်ဟုတ်ဟုတ်ကားကြီးတွေရောကားကြီးတက်စားကိုညီမဇလန်းတွဲတွေပေါ့ဇလန်းတွဲတွေဟုတ်အာကားကြီးဟုတ်သမုတ်တရားຫນွယ်ဆိုကားတော့ဒီနှစ်ပိုင်းကုန်မှာတင်တယ်မဲ့မတင်ပြည့်ရင်နည်းနည်းပေါ့နှစ်အရှိလောက်ပေါ့ဟုတ်ဟုတ်ကဲ့ဟိုညီမလည်းအများကြီးစူးစမ်းထားပါတယ်တကယ်ညီမနားမလဲပဲပေါ့နော်ဟိုမသိရရာတွေကိုလည်းအနိခိုင်းကြီးကလည်းတခြားသင်ပြပေးရဲကိုနိုင်တော့ကလည်းသင်ပြပေးပါတယ်ဟုတ်ပါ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 တယ်အနိခိုင်းနဲ့စုံငန်းနဲ့ပူများပါတယ်ဟုတ်ဟိုပထမဆုံးတော့ကြောက်တာပေါ့နော်ဟိုအနိခိုင်းကတကယ်ကိုအရန်ကြိုက်တဲ့အာတာတယောက်လည်းဖြစ်တော့ဟိုကြောက်နေရပေါ့နော်အာအနိခိုင်းကိုဆွဲဆောင်ရမယ့်ခန်းတွေပါဆိုကိုကလေအားနာနေရောပေါ့နော်အာအနိခိုင်းကအားမနာနဲ့သမီးလို့ဘာမှမဖြစ်ဘူးဆိုညီမအားနာနေတော့ပေါ့အဲ့လိုလေးတော့ရှိခဲ့ပါတယ်ဟုတ်ဟုတ်ညီမလည်းအဓိကကာရိုက်တာဝင်အောင်ပေါ့နော်ကိုယ်စိတ်ကိုအဲ့လိုမျိုးပဲလုပ်ထားရပေါ့လေ့ကျင့်ထားရပေါ့နော်ဟိုတကယ်အနိခိုင်တို့ပတ်မှုမှုတွေပိုင်းနဲ့ဟိုတွေ့ရတဲ့အခါကျတော့ဟိုအကုန်လုံးအဆင်ပြေခဲ့ပါတယ်ဟုတ်သမုတ်တရားနယ်ရာဟိုညီမပြောပြရမယ်ဆိုတော့ဟိုညီမဒီကားထဲမှာတော့ခလေးတယောက်အမေပေါ့နော်ဟိုစကားလေးကနည်းနည်းတော့တော်တော်ဆန်တယ်ဒါပေမဲ့ဟိုညီမအနေနဲ့လူမျိုးလေးဆိုပြောပြလို့မရသေးတဲ့အတွက်စင်တယ်မပဲဟုတ်အားပေးကြပါလားဟုတ်ပါတယ်အမတီဖုန်းနဲ့ဟိုစာချုပ်ရှိပါတယ်ဟုတ်အာဇလန်းတော်တွေကတော့အခုညီမကိုစဝင်တာမကြစပြောစကြွထွက်တာမကြသေးဘူးဆိုတော့တကားနှစ်ကလောက်ပဲရရသေးတယ်အရှိမကျင်းစားပြတနာရီရတော့ဟုတ်အပရိသတ်ရှိမပြပြီးပေါ့နော်အခုတော့ခုနှစ်လပိုင်းကြာရင်ဟိုကျဲကလေးရကောင်းနေဆိုတော့ဟုတ်အကားတကလာပါလိမ့်မယ်အာညီမဟိုပေါ့နော်အဓိကဝါသနာပါတာတရုတ်ဆောင်ဆိုတော့လေဒါပေမဲ့ညီမလာတာကြတော့လေမော်ရယ်ဘက်ကဆိုတော့အာညီမလုံးဝမဖြစ်မနေရှောက်ရမယ်ရှိုးလောက်ပဲရှောက်တော့မယ်ညီမဟိုရှိုးတော့မရှောက်တော့ဘူးလို့ဟောဆုံးဖြတ်ထားပါတယ်ဟုတ်